လေးတွေကျောင်းသွားတယ်ကျောင်းသွားတဲ့အခါကျရင်အဆင့်မပြေတဲ့ပညာတွေသင်နေရတာလေဒါလည်းနိုင်ငံရေးပဲအခုကျွန်တော်ဒီနေရာမှာရှင်ကျွန်တော်ကမာလို့ကမာလေးနဲ့စကားပြောဘူးလေဆွေးနွေးဘူးလေသူတို့တွေဘာအစိုးရင်ကိစ္စအစိုးရင်ကြီးရကြီးကြီးမားတဲ့ကိစ္စတွေဟာဘာတွေလဲဆိုတော့အများနဲ့သူတို့ဘာပြောလဲဆိုတော့မိသားစုတွေကတယောက်ယောက်ငါမဖြစ်မှမကြမ်းမှာဖြစ်မှာအရမ်းကြောက်တယ်။ဘာဖြစ်လို့လဲဆိုတော့တယောက်အဲ့လိုရောဒီလိုကြမ်းမကြီးချုပ်တဲ့သွားတယ်ဆိုလို့ရှိရင်ရောဂါတခုရသွားတယ်ဆိုလို့ရှိရင်အဲ့ဒီဟာကိုခုအကျွေးတင်လိုက်တာမတော့မှဒီအကျွေးရတာမလွတ်တော့ဘူး။ဒါလည်းနိုင်ငံရေးလေ။ဒီတော့တော့နိုင်ငံရေးကနေတော့ကဲလို့လို့မရဘူး။မရတာကြောင့်မို့နိုင်ငံရေးကိုစိတ်ဝင်စားပါသိအောင်လုပ်ပါကိုနဲ့ဆိုင်နေတဲ့ကိစ္စကိုကိုမသိဘူးဆိုလို့ရှိရင်နောက်ဆုံးနာတာကိုပဲနာမှာပဲဒါကြောင့်မလို့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့ကျွန်တော်တို့ခုမှရောက်လာတဲ့ပြည်သက်ပေါ့ဒီရောက်လာတဲ့ပြည်သက်ကတနည်းအားဖြင့်ဆိုလို့ရှိရင်နိုင်ငံရေးအရာပို့ပြီးတော့အများနဲ့စာရင်ပို့ပြီးတက်ကြွတဲ့ပုံပုံကြီးပါပါလိမ့်မယ်အဲ့တော့တော်ဝင်တစ်ခုအနေနဲ့ကိုပေါ့ဝင်းချင်းကဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဟာဘာဖြစ်လို့အရေးကြီးလဲဆိုတာကိုရှင်းပြပြချင်ပါတယ်။ဒါတချို့ကမင်းမယ်။ကောင်းပြီဒီဖွဲ့စည်းပုံအခြေခံဥပဒေပြင်လိုက်ပြီ။ပြင်လိုက်ပြီဆိုတဲ့အခါကျတော့၄-၃-၆ကပြင်လိုက်ပြီ။ပြင်လိုက်တဲ့အခါကျလို့ရှိရင်ဒီပြည်သူ့ကိုယ်စားလှယ်ရဲ့အများစုနဲ့ပဲဖြစ်ဖြစ်၃ပုံ၂ပုံနဲ့ပဲဖြစ်ဖြစ်ပြည်သူ့ကိုယ်စားလှယ်ဆိုပြည်သူတွေရွေးချယ်တင်မြှောက်တဲ့ပုဂ္ဂိုလ်တွေပေါ့နော်။ဒီဖွဲ့စည်းပုံအခြေခံဥပဒေတွေကပုံမှန်တွေကိုပြစ်နိုင်ပြီဆိုတော့ကျုပ်တို့နဲ့ဘာအကျိုးရှိပါလဲဆိုမင်းရင်မင်းမယ်။အဲ့တော့ဘာလဲဆိုတော့ဒီလိုလုံနိုင်နေဆိုလို့ရှိလို့ရှိရင်ဒီတိုင်းပြည်ရဲ့အဓိကပံကြမ္မာကိုပြည်သူလူထုကနေပြောမိမိတို့ရွေးချယ်ပြင်မြောက်ထားတဲ့ကိုယ်စားလှယ်တွေကနေတဆင်းဆုံးဖြတ်လို့ရတယ်။အခုဆိုလို့ရှိရင်အဲ့လိုဆုံးဖြတ်လို့မရဘူး။ရွေးချယ်ပြင်မြောက်ခြင်းမခံရထားရတဲ့တပ်မတော်ကိုယ်စားလှယ်တွေကဒီနိုင်ငံရဲ့ပံကြမ္မာကိုဆုံးဖြတ်တဲ့နေရာမှာအဓိကနေရာပါဝင်နေတယ်ဆိုတာကိုတွေ့ရတယ်။ဒါတက်ပြတော့ပုံမှာမြစ်တာထားတယ်တချို့ကအဲ့ဒါပြတော့ဒါမှမကြိုက်ဘူးဒီလိုပြောရပါမလားလို့ဒါပေမဲ့ကျွန်တော်ဒီဇိုင်းကမှပြောခဲ့တဲ့ကိစ္စကျွန်မအခုဒီနေ့တစ်မျိုးပြောပြီးနောက်တစ်နေ့တစ်မျိုးပြောတဲ့လူမျိုးမဟုတ်ဘူးအဲ့တော့ဒီတိုင်းလိုက်တာပြောတာဒီလိုတက်ပြတော့ပုံမှာမြစ်တာထားတယ်ဘာဖြစ်လို့လဲရိုးရိုးပဲဖေဖေချူတောင်နဲ့တတ်မယ်လို့အတ္တကြည့်လိုက်တော့သူ့ဖေချူတောင်ခဲ့တဲ့ဟာမျိုးဟုတ်တယ်လို့ပဲပြောခါတယ်
နိုင်မယ်ဆိုရင်ကောင်းတယ်နောက်တစ်ခုထပ်မေးမယ်တမရသားတယောက်စီရောပေးနိုင်ရလို့ချင်တယ်လက်ထောင်ကျွန်တော်အခုပေါ့နော်အခုဒီနိုင်ငံရဲ့အဓိကပြဿနာကဘာလဲဆိုတော့ချုပ်ငုံပြီးတော့ကြီးလိုက်လို့ရှိလို့ရှိတယ်နောက်တစ်ကတော့အနာဂတ်အတွက်ကျမတို့နိုင်ငံကိုမမြင်တတ်တာပေါ့ဘယ်လိုနိုင်ငံမျိုးဖြစ်စေချင်မလဲဒီကျမတို့လိုချင်တဲ့အနာဂတ်နိုင်ငံရဲ့ပုံပန်းတရားကိုခေါ်ထုတ်ပြီးတော့မစဉ်းစားတာဟာအဓိကပြဿနာအဲ့ဒါဘယ်တော့ကျမတို့အဲ့ဒါစဉ်းစားဘယ်လိုနိုင်ငံမျိုးဖြစ်စေချင်ကျမတို့နိုင်ငံဟာအနာဂတ်မှာအမြဲတစေအုပ်စုတွေကွမ်းနေနိုင်ငံမျိုးဖြစ်စေချင်အုပ်စုရရှိမှာပဲเนาะဒီမိုကရေစီဆိုတာပါတီတည်တည်ဖြစ်တယ်ဆိုတော့ပါတီဆိုတာအုပ်စုပေါ့အဲ့မှာကျွတ်ပြောချင်တာအထူးအခွင့်အရေးအထူးအခွင့်အရေးခံထားရတဲ့တပ်မတော်ရဲ့နောက်ပြီးတပ်မတော်နဲ့ညီဆက်ကအစိုးရရဲ့အဲ့ဒါတစ်ဖက်ပြည်သူတွေကတစ်ဖက်အတိုင်းအတာတွေကတယောက်တစ်မျိုးတစ်ဖုံအဲ့ဒီလိုကျွတ်တို့မှာမင်းတဲ့နိုင်ငံမျိုးဖြစ်စေချင်တယ်အဲ့တော့ကျွတ်တို့မှာပထမအဦးဆုံးမျိုးနည်းချက်အိမ်မက်တစ်ခုရှိရတယ်ကျမတို့ရဲ့ဟိုစံပြနိုင်တာပေါ့ဘယ်လိုကျမတို့စံပြနိုင်တာဖြစ်စေချင်မလဲဆိုတော့အဲ့ဒါကိုမျှော်လင့်ချက်တစ်ခုရှိရတယ်။အဲ့ဒီအထဲမှာဆိုလို့ရှိရင်ပြည်သူလူထုရဲ့စားဝတ်နေမှုနေရင်းကအင်တာမအရေးကြီးပါတယ်။တကယ်ဒီတိုင်းဒီဒေသမှာတုတ်တယ်နေတဲ့အချိန်ကကျမတို့နိုင်ငံကပြတ်ကျန်ခဲ့တယ်။ပြတ်ကျန်ခဲ့တော့အခုကျမတို့ကအမေလိုက်ဖို့ဆိုလို့ရှိရင်ဒုတိယကွာစစ်ပြီးတာကတော့ဖေဖေကပြောခဲ့မှုလေဒီနိုင်ငံဟာတခြားနိုင်ငံတွေနဲ့အမိလိုက်ဖို့ဆိုတခြားလူတွေလမ်းဆောက်တဲ့အခါမှာပြေးရမယ်ပေါ့အဲ့လိုပြေးလို့ရှိရင်ဒါမှအနည်း20လောက်ကြာမှတော်တော်လေဆိုတော့အနည်း20လောက်လဲကြာမှဒီဥစားတပ်မတော်အုပ်ချုပ်မှုအောင်မှရောက်နေလို့ကျွန်တော်တို့ကပို့ဆိုးတာဆိုးနေတာဒီလိုလုပ်တဲ့အချိန်ဘယ်တော့မှတချို့ကဘယ်လိုပြောသေးလဲဆိုတော့ကျွန်တော်တို့အမြန်ပြောင်းလို့မဖြစ်ဘူးပေါ့ဟုတ်ပါပြီဒီအနာဂတ်ကိုကျွန်တော်တို့ရဲ့မှန်မှန်ချက်တွေရှိတယ်ကျွန်တော်တို့အိမ်မက်တွေရှိတယ်ဒီလိုပြောသိပြီးတော့လောလို့ရှိလို့ရှိရင်အမှားတွေဖြစ်သွားနိုင်တယ်။တည်ငြိမ်မှုကိုထိခိုက်နိုင်တယ်လို့ပြောကြတယ်။အဲ့တော့အဲ့ဒီအချိန်မှာဟိုကျမအခုတလော့မကြာခဏကြားလာပါလဲဆိုတော့အင်ဒိုနီးရှားနိုင်ငံနဲ့နှိုင်းပြီးတော့ပြောပါတယ်။အင်ဒိုနီးရှားနိုင်ငံကိုကပ်ပါမှာအချိန်ယူပြီးတော့လုပ်သိမယ်ဆိုတော့ကျမပြောမယ်တော့အင်ဒိုနီးရှားနိုင်ငံမှာသူတို့တောက်ရတော့ဥထုပ်ရေးဘုံကျုပ်တိစုဟာဇက်ချာ1965ခုအဲ့ဒီမှာဘုံဘုံကျုပ်ကြီးစုဟာသူဆင်းတာ1998ခုနောက်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပြောင်းပြီးတော့သမ္မတကိုပြည်သူလူထုကဓာတ်ရိုက်ရွေးမဲ့ရွေးချယ်တင်မြှောက်တာ2004အဲ့တော့အင်ဒိုနီးရှားနိုင်ငံနဲ့တူညီလို့ရှိရင်ကျွန်တော်တို့ဒီမိုကရေစီနိုင်ငံဖြစ်တင်တာ10နှစ်လောက်ပြန်ပါရှိအဲ့တော့စောက်လိုက်ပါမယ်ဆိုမပြောနေပါဘူးကိုလိုချင်တာဆွဲပြီးတော့မပြောနိုင်ဘူးကိုယ်တခုလုံချင်လို့ရှိလို့ရှိရင်တမျိုးမလို့ရင်တမျိုးဒီလိုလုပ်လို့မရတော့ဒါကြောင့်တိတိကျကျစဉ်းစားပါအစိုးရလုပ်နေတဲ့လူများစဉ်းစားပါတပ်မတော်ကစဉ်းစားပါဘာကြောင့်အထူးအခွင့်အရေးတွေလူထားတာလဲပြည်သူအတွက်ဟုတ်တယ်လားတကယ်ပဲပြည်သူအတွက်လားကိုယ့်အတွက်လားဆိုတော့တတိရှိရှိနဲ့ပညာပါပါနဲ့စဉ်းစားပါလို့ကျွန်တော်တက်ပေးတယ်ဒီလိုကျွန်တော်ပြောချင်တာကျွန်တော်ရန်လို့ထောင်မဟုတ်ပါဘူးဒါပြလို့ကျမဒီလိုပြောရလဲဆိုတော့ဒီလိုပြောတဲ့ပြောတတ်တဲ့စကားတွေကိုပြောမဲ့လူတွေမရှိလို့ကျမပြောရတာ။ကျုပ်ကတော့မချောက်စင်သားရက်ကပေါ်မှာနိုင်ကြတော့လား။နိုင်ကြပြည်သူရဲ့အသေးနှလုံးပဲရအောင်လုပ်ရမှာပဲ။တခြားနေရင်လည်းတော့လုပ်လို့မရဘူးလို့ပြောရတယ်။မမြတ်တာတဲ့ဖွဲ့စည်းပုံအခြေခံဥပဒေလည်းပဲဖြစ်ဖြစ်မမြတ်တာတဲ့နည်းလည်းလည်းဖြစ်ဖြစ်2015ရွေးကောက်ပွဲကိုနိုင်မဲ့အစားမနိုင်တာမှပို့ပြီးတော့တိတ်ခါရှိပါလေလို့ပြောတယ်။ကျုံးမြင့်နိုင်ရေးဆိုတာဟာနောက်ဆုံးတော့အဓိကမဟုတ်ပါဘူး။ဘဝမှာရှုံးတဲ့အခါရှုံးနေနိုင်တဲ့အခါရှုံးနိုင်တယ်။ဒီမိုကရေစီနိုင်ငံရေးသဘောတရားအရဆိုရင်ဒီတိုင်းနဲ့ဒီရွေးကောက်ပွဲမှာရှုံးနေလူတွေနောက်ရွေးကောက်ပွဲမှာနိုင်ကြတယ်ဒီလိုပဲရှုံးနိုင်နိုင်လိုက်တက်လိုက်ကြတယ်အဲ့ဒါဒါတွေကအဓိကမဟုတ်ပါဘူးအဓိကကြတာရှုံးပုံနိုင်တယ်ကအဓိကကြတယ်သိခါရှိရမယ်မှန်တမ်းကိုနိုင်ပုံနိုင်လေးရမှန်မှန်ကန်ကန်နဲ့သိခါရှိရကိုရှုံးပုံရှုံးလေးရလည်းမှန်မှန်ကန်ကန်နဲ့သိခါရှိရ
တချို့ကြတော့နိုင်တဲ့နေရာမှာကြတော့တိတ်နိုင်တာခါလို့ရှုံးကြတော့မရှုံးတော့ဘူးအဆုံးခံတော့ဒီတော့အရှုံးခံတဲ့ချင်းကိုရယ်ပညာတင်လို့ပဲသိခါတင်လို့သူတို့စစ်စကားနဲ့ပြောရမယ်ဆိုလို့ရှိလို့ရှိရင်ရုပ်သိမ်းခြင်းပေါ့နော်သိခါရှိရှိနဲ့ရုပ်သိမ်းခြင်းအင်္ဂလာအင်္ဂလရရနဲ့ရုပ်သိမ်းခြင်းသိခါရှိရှိနဲ့အင်္ဂလရရနဲ့ပြည်သူလူထုရဲ့ကိုခံပြီးတော့ရုပ်သိမ်းပုံရုပ်သိမ်းကြီးကိုမလို့ကြင်ကြဘူးလားလို့ပြောတာ။အဲ့ဒီလေးကတော့လွတ်တော်အတွင်းမှာကိုကလိုလိုချင်ချင်နဲ့နိုင်ငံရဲ့အနာဂတ်စဉ်းစားပြီးတော့ပြည်သူလူထုရဲ့စံတော်ကိုအလေးထားပြီးတော့ဆုတ်တဲ့နဲ့အချိန်မှာသိခါရှိရှိနဲ့ဆုတ်ပါဘာမှစိတ်ရင်ကြမရှိပါဘူး။နောက်တော့လည်းကျွန်တော်တို့ဟာအခုချက်ချင်းငါရဲ့အတွင်းလုံးဝမဆယ်ရဲ့အတွင်းလုံးဝမကျွန်တော်တို့လိုမပြောပါဘူးအားလုံးကညှိနှိုင်းပြီးတော့ဆွေးနွေးပြီးတော့လူကြီးလူကောင်းပြည်ပြည်နိုင်ငံကြီးသားများပြည်ပြည်ကျွန်တော်တို့ဖြစ်မြောက်အောင်လုပ်တော့လို့ရတယ်ကျွန်တော်တို့ပြည်သူကလည်းဒီဟာကိုသဘောတူမယ်လို့ကျွန်တော်ယုံကြည်ပါတယ်တချို့ကတော့တချို့ကတော့မခံနိုင်တဲ့အကြောင်းမလို့နည်းနည်းအော်ကြဖိတ်ကြတယ်တော့ရှိတာပေါ့နော်ဒါပေမဲ့တကယ်တော့ကျွန်မရဲ့အတွေ့အကြုံကကျွန်တော်တို့ပြည်သူတွေဟာဟိုညံမနေပါဘူးရှင်းပြလို့ရှိရင်နားလည်လို့ပါအဲ့တော့နားလည်တဲ့ပြည်သူနားလည်လဲလွယ်တဲ့ပြည်သူရဲ့အတန်ကိုနားထောင်ကြပါကျမတို့နိုင်ငံမှာလူဆက်ရေးအများကြီးစီးပွားရေးလည်းအဆင်မပြေဘူးကျမလည်းအဆင်မပြေဘူးပညာရေးလည်းအဆင်မပြေဘူးအဲ့ဒါတွေအဆင်မပြေတဲ့အခါကျတော့ဒီဟာတွေကြည့်ရအောင်မေးတော့ရောက်ဖွဲ့စည်းပုံအခြေခံဥပဒေကိုဖိတ်ပြထားပါလို့ပြောတဲ့ဟာတွေရတယ်ဒါလို့တကယ်တော့အာရုံဆွဲတာပဲအဲ့ဦးမင်းကိုနိုင်ငံရှင်းပြသွားပါတယ်ဒီကျမရေတို့ပညာရေတို့လူမှုရေတို့ဆိုရယ်ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ဆက်နွယ်နေတယ်ဆိုတာရှင်းပြသွားပြီဆိုတော့ဒီပိုင်းနေနဲ့ထပ်ပြီးတော့အထူးထူးချေတွေရှင်းပြဖို့မလိုတော့ပါဘူးအခုကျမပြည်သူလူထုကိုနားလည်စီကျမတော့အခုဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေကိုလုပ်တဲ့နေရာမှာအမျိုးသားရင်းကြားစင်ရေးဆိုတော့ကျမတို့ကဘယ်တော့မှကျမတို့ရက်ချေမပြတ်ဘူးဆိုတာဒါပထမကိစ္စအမျိုးသားရင်းကြားစင်ရေးပေါ်ပြီးတော့ခိုင်မာအောင်လို့လုပ်တဲ့နည်းနဲ့ဒါလည်းဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်တယ်။ဒုတိယချက်ကကျမတို့နိုင်ငံမှာတိတ်ခါရှိရှိပြီးတိတ်ခါရှိပြီးတော့ရင့်ကျက်တဲ့ဒီမိုကရေစီနိုင်ငံပြည်သားတဲ့လုံလီလုံထုံနေတယ်ကျမတို့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ကြတယ်။နောက်ဆုံးကြတော့ဒီနိုင်ငံဟာဒီမိုကရေစီဘက်ကိုလှမ်းနေပါတယ်လို့ပြောတဲ့ပုံကများဟာဘာဖြစ်လို့ဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်ကျင်တာလဲဆိုတာကိုကိုယ့်ပါကိုယ်ကိုပြန်ပြီးစဉ်းစားကြပါလို့ကျွန်တော်ပြောချင်ပါတယ်ဒီလိုတွေကိုပြင်ရင်လို့မရှိမှစိုးတယ်ဆိုတော့ချိန်ချမှုကြီးနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းကိုမပိတ်ပြန်ပါဘူးကျမတို့ပြည်သူတွေကဖွဲ့စည်းပုံအခြေခံဥပဒေပြင်လို့ရှိလို့ရှိရင်မတည်မငြိမ်မှုရှိမယ်လို့ပြောတဲ့ချိန်ချမှုတွေတော့မကြောက်ပါဘူးခလားဒီတော့ရေးဆိုင်နိုင်နေခလားဒီတော့ကျွန်တော်ကပြောရမယ်တခြားလူတွေကြောက်လို့ရှိရင်ပြည်သူတွေမကြောက်ပါဘူးလို့အဲ့ဒါကမဖြစ်သင့်ဘူးအခြေခံဥပဒေလို့အများဆုံးပြင်ဖို့ဟာ wireless ပြီးတော့ wireless ပြီးတော့ကျွန်တော်ညင်ညင်းနဲ့လုပ်ကြတယ်ကျွန်တော်တို့ကဘယ်သူ့ဘုံမှာကျွန်တော်တို့ရံဘက်လို့မထားပါဘူးရက်ကပေါ်ရတော့ပြိုင်ဘက်ပေါ်ရမနိုင်အောင်လို့ကမလို့မနိုင်တော့ဘူးအဲ့တော့ရက်ကပေါ်ရကျွန်တော်ကလည်းကျမတို့ကစိတ်ချစေခြင်းပဲ။ပြိုင်မဲ့ဆိုတာဟာမိတ်ဆွေလည်းဖြစ်နိုင်တယ်၊ရန်သူလည်းဖြစ်နိုင်တယ်။ဒါပေမဲ့ရန်သူဖြစ်စရာအကြောင်းမလိုဘူး။ဘာဖြစ်လို့အားလုံးဟာတနည်းအားဖြင့်ကျမတို့ဒီလောကကြီးမှာပြိုင်နေကြရတာ။ဒီဘဝနဲ့ဘဝမှာရှင်သန်မှုအတွက်ဟဲ့လားဟိုဈေးထဲမှာဆိုလို့ရှိရင်ဒါမှဈေးတွေများပြန်ရောင်းရတာပေါ့။သူဆိုင်ကလာပြောဝဲစေချင်တာကို။ဒါပေမဲ့ကိုယ်ဆိုင်ကဒါမဝဲစေမဝဲလို့ဟိုဘက်ဆိုင်ကတော့ပဲလို့ဟိုဘက်ဆိုင်ကလူရိုက်နေစင်တော့ပဲဟုတ်မလား။အဲ့တော့ကျမတို့ဟာပြိုင်ပက်ဆိုတာတော့ရှိနိုင်ပါလေ။ရံပက်တွေကျမတို့ထားကြမလို့ပါဘူး။ကျမတို့နိုင်ငံရဲ့အနာဂတ်အတွက်ဒီလိုလူတို့ကနေပြီးတော့ခိုင်ခိုင်မာမာနဲ့ကိုယ့်ရဲ့ဆန္ဒတွေကိုဖော်ပေါ်တဲ့နေရာမှာအစ်စ်မြေမြန်လေးထုတ်ပေါ်ပြကြပါ။ကိုမကြိုက်တဲ့လူတွေကိုဆဲရေးတိုင်းခါလာတို့အဲဒီမဖန်မရပြောတာတွေလုပ်ထားတယ်ဒီဟာမျိုးတွေကိုလုံးဝမလုပ်ပါဘူး။ဒါကျမတို့နိုင်ငံသိခါကြပါလေကျမတို့အနာဂတ်ကိုမှောင်စေပါလေဒီလိုအပြုတ်မှုတွေဟာဒီတိုင်းပြည်မှာအစင်းလာလို့ဖြစ်သွားလို့ရှိလို့ရှိရင်ကျမတို့နိုင်ငံအတွက်အင်တာမဆိုရင်းစရာဖြစ်ပါလေကိုကျမတို့လုပ်ချင်တဲ့ကိစ္စကိုအောင်မြင်အောင်လုပ်မယ်ညီညွတ်ညွတ်နဲ့လုပ်မယ်စ
ိတ်ခိုင်ခိုင်မာမာနဲ့လုပ်မယ်လုပ်တဲ့နေရာမှာကျမတို့ဟာအားလုံးရဲ့ကောင်းကျိုးကိုအတည်ပြုဥတည်တယ်ဒီနိုင်ငံမှာနေတဲ့နိုင်ငံလူနိုင်ငံသားများအားလုံးရဲ့ကောင်းကျိုးကိုကျမတို့ဥတည်ပြီးတော့လုပ်မယ်သို့တော်လည်းမတရားလုပ်တာတွေမမှန်မကန်လုပ်တာတွေတော့ကျမတို့မသိကြမဆောင်ဘူးဥပဝင်နေနဲ့ကျမတို့ပေါ်ထုတ်မယ်ဆွေးနွေးမယ်ပြုမြင်ဖို့ဟာကျမတို့မြစ်တာရက်ခံကျမတို့ကိုယ်တိုင်ကလည်းတတ်တတ်နိုင်ကြများဒီပြုမြင်ပြောင်းလဲရေးလုပ်ငန်းထဲမှာပါဝင်ပြီးတော့လုပ်သွားမယ်ဆိုတဲ့တန်လေးထာချပါလို့ကျမအရင်ကမိတ္တရခံနေတယ်ဒီလိုချက်ပါလေသိတယ်ဒီလူလူကဖော်ပြပြီးတော့ပါတော့မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ဟာသူပဲကျေးဇူးတင်ရှိပါတယ်